Academy ရဲ့ basic new writing session မှာဒီနေ့ပဲညဝလို့နဲ့အကြောင်းအရာကတော့ understanding the sources သတင်းရင်းမြစ်များကိုနားလည်ခြင်းနဲ့ပတ်သက်ပြီးတော့ညဝတော့မှာဖြစ်ပါတယ်အဲ့တော့သတင်းတော့တယောက်အနေနဲ့ဒါမှမဟုတ်သတင်းစာပညာရပ်ကိုလေ့လာတဲ့သူတယောက်အနေနဲ့ပဲဖြစ်ဖြစ်သတင်းတွေကိုရယူတဲ့သူတယောက်အနေနဲ့ဖြစ်ဖြစ်သတင်း sources ဆိုတာဘာတွေလဲဆိုတာကိုသိရှိနားလည်ထားဖို့လိုအပ်ပါတယ်ဆိုတော့သတင်းရင်းမြစ်တွေနဲ့ပတ်သက်ရင်သတင်းရင်းမြစ်ဆိုတဲ့အဓိပ္ပာယ်ကိုအရင်ဆုံးနားလည်အောင်ပြောရမယ်ဆိုလို့ရှိရင်သတင်းရင်းမြစ်ဆိုတာကသတင်းတောက်တွေကိုသတင်းအချက်လက်တွေကိုပေးနေတဲ့သူတွေဖြစ်ပါတယ်သတင်းတောက်တွေက interview ပြေတော့တော့ဒါမှမဟုတ်သတင်းတောက်တွေကိုဒီကြောင်းဖြစ်ဖြစ်နေတော့တော့သတင်းပေးတဲ့သတင်းအချက်လက်တွေပံ့ပိုးပေးတဲ့သူတွေကိုကျွန်တော်တို့ကသတင်းရင်းမြစ်လို့ခေါ်ပါတယ်အဲ့သတင်းရင်းမြစ်တွေနဲ့ပတ်သက်ရင်ကျွန်တော်ပထမဆုံးသိဖို့ကတော့ primary source နဲ့ secondary source လို့ခေါ်ပါတယ် primary source ဆိုတဲ့အဓိပ္ပာယ်ပဲဆိုတာကတော့မူလသတင်းရင်းမြစ်ဆိုတာကတကယ်ဖြစ်ပွားရမှာတကယ်အဖြစ်ပြက်မှာပါဝင်ပတ်သက်တဲ့သူဓာတ်ရိုက်ပတ်သက်တဲ့သူဓာတ်ရိုက်ကြုံတွေ့ခံစားရတဲ့သူဓာတ်ရိုက်ရှိနေတဲ့သူတွေအဲ့အဖြစ်ပြက်မှာပါဝင်နေတဲ့သူတွေကိုကျွန်တော်တို့ primary source လို့ခေါ်ပါတယ်ဆိုတော့ secondary နောက်ကကျတော့ secondary source ဆိုတာကတော့အဲ့အဖြစ်ပြက်ကိုတဆင့်ကြားသိရတဲ့သူတွေဒီအဖြစ်ပြက်ကိုသိရှိလိုက်ရပြီးတဆင့်ပြန်လေပြောပြပေးနိုင်တဲ့သူတွေကို secondary source လို့ခေါ်ပါတယ်ဒါပေမဲ့တကယ်သတင်းတွေမှာအများဆုံးအသုံးပြုတာကတော့ primary source ပါဒါပေမဲ့အခြေအနေအကြောင်းကြောင့် primary source မရနိုင်တဲ့အခါမျိုးကြလို့ရှိရင်ကျွန်တော်တို့ကယုံကြည်စိတ်ချတဲ့ trustworthy ဖြစ်တဲ့အဖွဲ့အစည်းတွေဒါမှမဟုတ် trustworthy ဖြစ်တဲ့လူပုဂ္ဂိုလ်တွေစီကနေပြီးတော့လည်းကျွန်တော်တို့က secondary source နဲ့အသုံးပြုပြီးရေးသားလို့ရပါတယ်ဒါပေမဲ့အရေးကြီးဆုံးကသတင်းရင်းမြစ်ရဲ့ထိကြမှန်ကန်မှုသတင်းရင်းမြစ်ခိုင်မာမှုပေါ်မှာယုံကြည်စိတ်ချရလောက်တဲ့သတင်းရင်းမြစ်ဖြစ်နေဖို့တော့လိုအပ်ပါတယ်နောက်တစ်ခုကတော့ official source ပါ official source ဆိုတာကဒီဖြစ်ပျက်တွေအကြောင်းအရာတွေနဲ့ပတ်သက်ပြီးတော့အဖွဲ့အစည်းတစ်ခုအဖြစ်အစိုးရအဖြစ်ပါဝင်ပတ်သက်တဲ့အဖွဲ့အစည်းတစ်ခုအဖြစ်ထုတ်ပြန်လိုက်တဲ့ထုတ်ပြန်ချက်တွေဒါမှမဟုတ်ထုတ်ပြန်လိုက်တဲ့ record file ကိုကျွန်တော်တို့အသုံးပြုတာမျိုးကိုကျွန်တော် official sources လို့ခေါ်ပါတယ်ဒီအကြောင်းအရာတွေနဲ့ပတ်သက်ပြီးတော့တောင်းခံတဲ့အဖွဲ့အစည်းတစ်ခုကတာဝန်ယူထုတ်လွှင့်လိုက်တဲ့ဟာမျိုးဆိုလိုတာဖြစ်ပြီးတော့တိတ်ဆိတ်လက်ဝယ်ရရှိတဲ့ဥစ္စာမျိုးဆိုတာမဟုတ်ပါဘူးနောက်တစ်ခုကတော့ eyes witness လို့ခေါ်တဲ့မျက်မြင်သက်သေဒါမှမဟုတ် direct observation ခေါ်တဲ့ direct မြင်ကွင်းဆင်းလေ့လာတာမျိုးပါအဲ့တော့ eyes တချို့တော့ဖြစ်တဲ့ဒီမှာပါဝင်ပတ်သက်သူတွေကပြောကြားနိုင်တဲ့အခြေအနေမျိုးမရှိတဲ့အခါမျိုးကြလို့ရှိရင်မျက်မြင်တွေ့ရှိလိုက်ရတဲ့သူတွေစီကနေလည်းကျွန်တော်တို့အဆုံးသတ်မြင်မြန်ပြီးတော့တင်ဆက်လို့ရပါတယ်တခါလေကြလို့ရှိရင်အဲ့ဖြစ်တဲ့ရှိရာနေရာကိုသတင်းတော့ကိုယ်ကရောက်ရှိသွားတဲ့အခါမျိုးမှာအဲ့ဖြစ်တဲ့အခြေအနေကိုမျက်မြင်ကြုံတွေ့ရတဲ့အခါမျိုးကိုကျွန်တော်တို့က direct observation direct လေ့လာပြီးတော့ရေးသားတဲ့အခြေအနေမျိုးကိုကြုံတွေ့ရတာမရှိပါဘူးခါလေးတဲ့မှာစစ်ပွဲလိုမျိုးခါလေးကြောက်ရှင်ပုံအခုမြန်မာနိုင်ငံအခြေအနေမျိုးမှာဘုံကျဲတာမျိုးဒီလိုမျိုးမျိုးကိုမျက်မြင်တွေ့ရတဲ့ဟာမျိုးမျက်မြင်တွေ့ရတဲ့အခြေအနေမျိုးရှိပါတယ်အဲ့လိုမျက်မြင်တွေ့ရတဲ့အချိန်မှာဖြစ်ပွားခဲ့တဲ့အဖြစ်အပျက်တွေတည်ဆုံခဲ့တဲ့လူတွေထိခိုက်ဒဏ်ရာရှိတဲ့လူတွေကိုကိုယ်တိုင်လေ့လာကြည့်ရှုဒီရခါကျတော့အဲ့အခြေအနေတွေကိုပြန်လည်တင်ပြတာမျိုးကိုလည်းကျွန်တော် direct observation ကိုခေါ်ပါတယ်ဒါက direct observation ကိုတစ်ခါတည်းမှာ source မရှိရင်တော့ကိုမြင်တွေ့တဲ့အစားကိုပေါ်ပြလို့ရတဲ့အခြေအနေမျိုးရှိပါတယ်နောက်တစ်ခုကတော့ expert authority ပါ expert ဆိုတာကကျွမ်းကျင်တဲ့သူတွေဖြစ်ပြီး authority ဆိုတာကတာဝန်ရှိတဲ့သူတွေဖြစ်ပါတယ်အဲ့တော့ expert တွေဆိုတဲ့ဥစ္စာကဥပမာဆိုတော့အဖြစ်တစ်ခုဖြစ်ပွားတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ expert ရဲ့သုံးသပ်ချက်ကိုကျွန်တော်မျိုးလို့ပါဥပမာဆိုတော့ဒီလူတွေမှုကလူခွင့်ချိုးဖောက်မှုမြောက်လာလူခွင့်ချိုးဖောက်မှုမြောက်တာဒါမှမဟုတ်ရင်ရာဇဝတ်မှုမြောက်တာစသဖြင့်ပေါ့ဒီအကြောင်းအရာတွေပေါ်မှာကျွမ်းကျင်တဲ့သူတွေရဲ့လေ့လာသုံးသပ်ချက်ဒီလိုဖြစ်စဉ်တွေကလူခွင့်တွေချိုးဖောက်မှုမြောက်တယ်ဒီလိုဖြစ်စဉ်တွေကဆက်ရာဇဝတ်မှုမြောက်တယ်စသဖြင့်ကျွမ်းကျင်သူတွေရဲ့သုံးသပ်ချက်တွေဒါမှမဟုတ်ရင်လည်းအဲ့နေရာမှာရှိတဲ့တာဝန်ရှိတဲ့သူတွေကဒီလိုမျိုးဖြစ်ပွားတယ်ဆိုတဲ့အစားတွေကိုဒါကဘယ်လိုပုံစံမျိုးဖြစ်ပွားတယ်ဆိုတဲ့အစားမျိုးကိုပေါ်ပြတာမျိုးတွေကိုကျွန်တော်တို့က expert authority source လို့ခေါ်ပါတယ်ကျွမ်းကျင်သူဒါမှမဟုတ်ရင်တာဝန်ရှိတဲ့သတင်းရင်းမြစ်တွေလို့လည်းကျွန်တော်တို့ပြောဆိုလို့ရပါတယ်နောက်တစ်ခုက report တွေ document တွေ whistleblower တွေရဲ့မျက်မြင်တွေ့ရှိထုတ်ဖော်ချက်တွေပါဆို
ဆိုတော့ report တွေ document တွေဆိုတော့စာကတချို့သောအကြောင်းအရာတွေကကာလကြာရှည်ဖြစ်ပြနေခဲ့တယ်တဲ့နောက်ဒီနေ့ဒီကာလကြာရှည်ကိုစုံစမ်းလေ့လာထားမျိုးမရှိလို့ねဒီဟာကိုအစီအကံတင်ပြနေတဲ့စာသူတွေစာအဖွဲ့အစည်းတွေကနေပြီးတော့မှတ်တမ်းမှတ်ရခံခံမှနဲ့အစီအကံစာတွေစာတမ်းတွေထုတ်ပြန်ပြီးတော့တချို့သော whistleblower လို့ခေါ်တဲ့ဖြစ်ပျက်တွေကိုစောင့်ကြည့်မှတ်တမ်းတင်ပြီးအမြဲတမ်းထုတ်ဖော်ပြောဆိုနေတဲ့အဖွဲ့တွေဥပမာဆိုလို့ရှိရင်လူခွင့်ရေးအဖွဲ့တွေဒါမှမဟုတ်လို့ရှိရင်ဒီခါတည်းမှာသဘာဝပေါင်းရဲ့ထင်းရေးဆိုင်အဖွဲ့တွေကနေပြီးတော့ထုတ်ပြန်တဲ့မှတ်တမ်းမှတ်ရတွေကိုလည်းကျွန်တော်တို့ပုံဆွဲပြီးတင်ပြလို့ရပါတယ်အဲ့ဒါမျိုးကိုကျွန်တော်တို့ report and document source တွေ whistleblower source တွေကျွန်တော်ခေါ်ပါတယ် whistleblower ဆိုတဲ့အသုံးကတော့ကျွန်တော်တို့ VC mode လို့ပြေပြီးတော့ assistant ပြောလို့ရတယ်ဒါကတစ်ခုခုအဖြစ်အပျက်ကိုကြုံလိုက်တဲ့မှာအများနဲ့တတိပေးချက်တွေထုတ်ပြန်နေတဲ့ဖွဲ့စည်းမျိုးတွေကိုကျွန်တော်တို့ဆိုလိုတာဖြစ်ပါတယ်နောက်တစ်ခုကတော့ social media နဲ့ citizen journalist တွေပါ social media နဲ့ citizen journalist တွေဆိုတာလက်ရှိ digital media ပြင်မှာလူတွေကတစ်စုံတစ်ခုတွေ့လိုက်တာနဲ့ social media ပေါ်မှာသူရဲ့ကိုယ်ပိုင်ပေါင်းနေရပြီးတော့အကြောင်းအရာဖြစ်တဲ့ကိုဗီဒီယိုရဲ့ video ဆက်တာပဲဖြစ်ဖြစ်ဒါမှမဟုတ်စာနဲ့ data ကြီးဖော်ပြရမှာဖြစ်လို့ရရှိပါတယ်တစ်ခါတည်းမှာအဲ့လိုကိုလက်တဲ့လူတွေကတစ်ခါတည်းမှာမြေပြင်မှာသတင်းတော်တွေရှိနေပေမဲ့လည်းသတင်းစာပညာကိုလေ့လာထားတဲ့လူသတင်းစာပညာအကြောင်းကိုသိရှိတဲ့လူကသတင်းဥစ္စာအချက်လက်တွေအကြောင်းအရာတွေသူတို့ရဲ့လူမှုကွန်ရက်တွေဒါမှမဟုတ်သူတို့ရဲ့ channel တွေကနေပြီးတော့ထုတ်ဖော်ပြောဆိုတာမျိုးရှိလာပါတယ်အဲ့လိုဟာမျိုးတွေနောက်လို့ရှိရင်ဒီမီဒီယာတွေတိုင်းပြပို့တာမျိုးရှိလာပါတယ်အဲ့လိုဟာမျိုးတွေကိုကျွန်တော်တို့က social media နဲ့ citizen journalist source တွေခေါ်ပါတယ်ဒါပေမဲ့အရေးကြီးတာတစ်ခုက social media မှာပေါ်ပြထားတဲ့ဆိုရင်ကျွန်တော်သတင်းကိုကြားပြီးတင်ဆက်လို့မရပါဘူးဒီ social media ဒီအကြောင်းအရာကိုပေါ်ပြထားတဲ့ account ပိုင်ရှင်ကယုံကြည်စိတ်ချရတဲ့ဖြစ်ရလား propaganda လုပ်နေရလားဒါမှမဟုတ်ရှင် advocate လုပ်နေရလားဒါမှမဟုတ်ရှင်တစ်ခုကိုလိမ်ညာပြီးတော့ fake news လုပ်နေရလားဆိုတဲ့အစားပြီးတော့ fact and check အချက်လက်တွေကိုပြန်လဲစစ်သုံးသပ်ဝေဖန်တာမျိုးတော့လုပ်ဖို့လိုပါတယ်အချက်လက်တွေမှန်ကန်ကြောင်းတခြားနဲ့အားနဲ့အတည်ပြုပြီးမှသာဒီ social media ဘောအချက်လက်တွေကိုသုံးစွဲတဲ့လို့လည်းအချက်ပြုချင်ပါတယ်နောက်ထပ်အရေးကြီးတဲ့ source တစ်ခုကတော့ public record နဲ့ data journalism ပါအဲ့တော့ public record ဆိုတာဘယ်လိုဟာမျိုးလဲဆိုလို့ရှိရင်ကျွန်တော်တို့ကတရားရုံးမှာဒါမှမဟုတ်ရှင်ဖြစ်တော်မှာတရားရုံးမှာအမှုတစ်ခုကိုကြားနာပြီးစီရင်ပြီးဆုံးဖြတ်ချက်ချလိုက်တာဒါမှမဟုတ်တက်တဲ့ထွက်ချက်တွေဟိုထုတ်ပေါ်ပြောဆိုတာဒါမှမဟုတ်လို့ရှိရင်ဒီတရားလွှတ်တော်လူနေရာမျိုးမှာဆွေးနွေးညှင်းခုန်ပြောဆိုချက်တွေစသဖြင့်အဲ့လိုမျိုးအများပြည်ကြားထဲမှာ record အနေနဲ့ထားလို့ရတယ် record အနေနဲ့record ယူလို့ရတဲ့သတင်းချက်လက်တွေဖြစ်ပါတယ်ဒါကကိုယ်ကိုသတင်းထုတ်ပြန်တာမဟုတ်ဘူးပဲလေအများပြည်သူရှေ့မှောက်မှာကြားနာစစ်ဆေးတဲ့အကြောင်းအရာတွေဖြစ်တဲ့ခါကျတော့တရားဝင်မှတ်တမ်းမှတ်ရတွေလည်းဖြစ်သွားပါတယ်နောက်ခါကျတော့ data journalism ဆိုတာကတော့ကျွန်တော်တို့အချက်လက်တွေကိန်းဂဏန်းတွေပုံမှာအခြေခံပြီးတရားဝင်ထုတ်ပြန်ထားတဲ့အချက်လက်ကိန်းဂဏန်းတွေကိုအကဲဖြတ်ပြီးတော့အဲ့အချက်လက်တွေရဲ့ကွာခြားချက်တွေအဲ့အချက်လက်တွေရဲ့ခြားနားမှုတွေအဲ့အချက်လက်တွေခြားနားရတဲ့အကြောင်းရင်းတွေကိုစစ်စစ်သုံးသပ်ဝေဖန်ပြီးဖော်ပြရမှာဖြစ်ပါတယ်နှစ်ခုစလုံးကတရားဝင်မှတ်တမ်းမှတ်ရအနေနဲ့ထုတ်ပြန်ထားတဲ့အကြောင်းတရားဝင်မှတ်တမ်းမှတ်ရအနေနဲ့ရှိနေတဲ့အကြောင်းအရာတွေဖြစ်တဲ့အတွက်ဒီနောက်တွေနဲ့သုံးဆွဲလို့တရားဝင်သုံးဆွဲလို့ရပါတယ်အဲ့တော့ကျွန်တော်အခုပြောခဲ့တဲ့သတင်းရင်းမြစ်တွေအကုန်လုံးကဒီနောက်တွေအနေနဲ့ဒီနောက် workshop လုံးမှာအများအားဖြင့်ဆိုင်ကြုံတွေ့ရမယ့်သတင်းရင်းမြစ်တွေဖြစ်ပြီးတချို့သောသတင်းရင်းမြစ်တွေကရယူတာခက်ခဲတာမျိုးရှိပေမဲ့လည်းကျွန်တော်တို့အမှန်တရားကိုထုတ်ဖော်တဲ့ဘက်မှာပြောချင်တာဒီသတင်းရင်းမြစ်တွေနဲ့ keep in touch ဖြစ်အများအားဖြင့်ထိတွေ့ဆက်ဆံပြီးတော့သတင်းရယူပြီးမှပါနေကျွန်တော်တို့ကသတင်းကိုတင်ဆက်နိုင်မှာဖြစ်ပါတယ်အဲ့တော့ဘယ်လိုသတင်းရင်းမြစ်မျိုးကဘယ်လိုသတင်းမျိုးစားအတွက်တင့်တော်တယ်ဆိုတော့ဆိုတာကတော့ကျွန်တော်တို့သတင်းတစ်ပုဒ်ကိုတကယ်ဖန်တီးထုတ်လုပ်တဲ့အချိန်ကြာလို့ရှိရင်သိရှိလာမှာဖြစ်ပါတယ်